ပရိသတ်များမင်္ဂလာပါရှင့်မင်းနိုင်ဟော်ရာဆိုတဲ့ channel လေးကနေပြီးတော့ပရလောကဇာလံကောင်းလေးတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ဒီကနေ့မှလည်းစာရေးသူမြို့ကိုလင်ကရေးသားထားတဲ့တရွဲရီကားတဲ့ဇက်ပွဲဆိုတဲ့ဇာလံလေးကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။အချိန်ကတော့မိုးရာသီကုန်ဆုံးပြီလို့ဆောင်းရာသီကိုရောက်ချိန်မှာလေသမားတွေကမိုးရင်းကာလမှာစိုက်ပျိုးထားတဲ့သီးနှံစပါးတွေရင်းမဲ့တဲ့အချိန်ရောက်တာကြောင့်မလို့ရိတ်သိမ်းနေကြတယ်။အင်းရဲ့ဝမ်းစာအတွက်စပါးနောက်တနေ့စိုက်ပျိုးရန်စပားမျိုးတွေချန်ပြီးတော့ကျန်တာတွေကိုရောင်းချပြီးအကျွေးပေးစရာရှိတာတွေကိုပေးပိုရှန်နဲ့ငွေကြေးလေးတွေနဲ့အလူတန်းလေးတွေပြုလုပ်တတ်ကြတယ်။ကြီးလက်တုံးရွာတွေမှာတမိုးတွင်လုံးနွားနဲ့ဖက်ယုံပြီးတော့ပင်ပန်းခဲ့သမျှအခုလိုကာလရောက်ချိန်မှာတော့ဖျားပွဲတွေမှာစိတ်ပန်းဖြေတဲ့ကာလလေးဖြစ်တတ်ကြတယ်။မိမိတို့ရက်ရွာမှာပွဲမရှိဘူးဆိုရင်တခြားနေတွေကိုနေတတန်နေတတန်သွားရောက်ပြီးတော့ကြည့်ရှုတတ်ကြသေးတယ်။1969ခုနှစ်ကာလတွေကမြို့ပြမှာနေတဲ့သူတွေကတခြားသောစိတ်ပန်းပြေစရာတွေရှိပေမဲ့တောနယ်ကလူတွေအတွက်ကတော့စိတ်ပန်းပြေစရာထွေထွေထူးထူးမရှိပဲနဲ့ဆက်သပင်အဖွဲ့တွေကတောနယ်လူတန်းစားတွေကိုအထူးတလည်နှစ်ချိုင်အားပေးမှုကိုခံရတဲ့အချိန်ကာလလေးဖြစ်တယ်။ဖျားပွဲတစ်ခုရှိတယ်ဆိုရင်အနေနဲ့ရက်ရက်ကနေပြီးတော့လူတွေကပွဲရှိရာကိုစုယုံပြီးတော့ပွဲကြည့်ဖို့ရောက်လာတတ်ကြတယ်။ကြီးခဲ့ပိုးတဲ့ဇက်ပွဲအကြောင်းအရာတွေကိုတခြားမကြည့်လိုက်ရတဲ့သူတွေကိုတဆင်ပြန်လဲပြီးတော့ပြောပြကြတယ်။ရခင်ဇက်ပွဲတွေကိုကြည့်ရှုသူတွေကဇက်ပွဲတရုပ်ဆောင်တွေကဝမ်းနေစရာဇလန်းတွေတင်ဆက်ကပြတယ်ဆိုရင်ပရိသတ်တွေကလည်းညင်ရင်မစင်နိုင်ဝမ်းနေတတ်ကြတယ်။ဟာတာရီစရာတွေပိုင်လဲပွဲကင်းတစ်ခုလုံးကပတ်တုံမရအောင်တဝဝတဟဟနဲ့ရီမောတတ်ကြသေးတယ်။တန်မာအဆုံလူမာဇက်အဆုံလို့ဇက်သပင်တမားတွေကိုနှိမ့်နေစကားရှိပေမဲ့လေအနေနဲ့ရရက်ကိုလှဲ့လေသွာလာနေကြတဲ့ဇက်တပင်သမားတွေကတော့အတွေ့အကြုံလေစုံတာကြောင့်ဇက်သမားစကားမှတ်သားစရာပါဆိုတဲ့စကားပုံကလည်းရှိနေပြန်သေးတယ်။မိုးရီကာလမိုးလေဝသမှန်ကန်တယ်လို့ပိုးမွားကင်းရှင်းနေတဲ့ဇပားထွက်တိုးပြီးတော့ညမင်းသားရွာသားတွေကလက်ပြားမှာငွေတီးနေတဲ့အလူတန်းပြုတ်လို့သူရှင်ပြုတ်နာတာသူမင်္ဂလာအေကံပွဲတွေကရွာမှာမပြတ်တမ်းရှိနေတော့တယ်။ဒါမှလည်းအားလုံးရဲ့စိတ်ထဲမှာပွဲကြည့်လို့နေကြတယ်။ဖျားပွဲတွေမှာ၃နှစ်တစ်ကြိမ်၂နှစ်တစ်ကြိမ်ကျင်းပကြရမှာတော့ခါတိုင်းနှစ်တွေမှာအနည်းပတ်ဝန်းကျင်တွေမှာပွဲရှိပေမဲ့လေအခုနှစ်မှာမရှိတာကြောင့်ရွာသားတွေကပွဲကြည့်လို့တဲ့စိတ်ဆန္ဒပြင်းပြလျက်ရှိနေကြတယ်။ညမေသားရွာသားတွေကလည်းတခြားရွာတွေနီးတူပွဲဆောင်နေကြစင်မှာပဲသတင်းတစ်ခုကရောက်လာတော့တယ်။သူတို့နေကနေခလန်းလန်းအရက်ရွာတန်းရှိရွာမှာဇီဒီဟောင်းတစုအစ်စ်မွန်းမှန်ပြန်တီးပြီးတော့ဖျားပွဲကျင်းပပြီးမျိုးကနေနမယ်ကြီးဇက်ဖွဲတစ်ခုကိုငားရမ်းပြီးတော့၃ည၃လကပြမယ်လို့တင်ချလိုက်ရတယ်။ဒါကြောင့်လေညောင်မင်းသားရွာသားတွေကပွဲကြည့်ဖို့ကိုအားခဲထားပြီးတော့ပွဲကမယ်နေ့ကိုလက်ချိုးရည်လျက်စောင့်နေကြတော့တာပေါ့။ရွာတန်းရှိရွာကအဲ့ဒီချိန်ကာလမှာရီချောင်းလန်းတာရှိပြီးတော့မနက်၈နာရီကထွက်တယ်ဆိုရင်ရီချောင်းတင့်နေဆိုရင်ည၈နာရီလောက်မှရောက်နိုင်တယ်။ညောင်မင်းသားရွာရဲ့၆အောက်ဘက်မှာပင်လယ်နဲ့ထိဆက်ရအရက်ကနေကမ်းပြီးမှရွာတန်းရှိရွာကတည်ရှိနေတာလည်းဖြစ်တယ်။ရွာလူကြီးကိုယ်တိုင်ကလည်းပွဲလန်းသမင်ကိုနှစ်တက်တဲ့သူဦးဖြစ်တာကြောင့်ရွာကနေစပားတင်တစ်တင်နဲ့မော်တော်ပုတ်ကိုပိုင်ရှင်တန်းမှာပွဲသွားကြည့်ဖို့မော်တော်ပုတ်ကိုအပြက်ငှားရက်နေ။ပွဲကြည့်လိုက်မဲ့သူတွေသူ့တန်းကိုစင်းလှပေးခိုင်းပြီးတော့တယောက်ကိုဘယ်ရွေးဘယ်များပေးရမယ်ဆိုပြီးတော့ပတ်စံကိုလည်းတခါတည်းအပြီးကောက်တယ်။အင်ဂျီ30ရွာမှာအရွယ်ဆုံးလူ20ခန့်မှလိုက်ပါမယ်စီရင်ပေးသွင်းကြတယ်။ပွဲကမယ်နေရာကိုရောက်တဲ့အခါမှာတော့မနက်၈နာရီလူအစုံမော်တော်ပုတ်ပေါ်အရောက်ခေါ်ထားတာကြောင့်ရွာသားတွေလည်းကိုစီအထုပ်ပိုးတွေယူပြီးတော့ရွာရဲ့စိတ်ကန်းကိုရောက်လာကြတယ်။မော်တော်ပုတ်ပိုင်ရှင်ကသူ့ကိုယ်တိုင်ဆက်မောင်းပြီးတော့လိုက်ပို့มาဖြစ်တယ်။သူနဲ့အတူအကူအညီတယောက်လည်းပါသေးတယ်။ရွာလူကြီးတွေကရွာသားတွေစုံမစုံမော်တော်ပုတ်ပေါ်မှာစစ်ဆေးပြီးတော့အားလုံးလူစုံတဲ့အခါမှာတော့ဒီရေတက်မှာမော်တော်ပုတ်ကကန်းကနေစပြီးတော့ထွက်ခွာခဲ့ကြတော့တယ်။စာရေးတောက်ရေးအတွက်ကတော့ပတ်စံပိုကောက်ထားတာကြောင့်စံအိတ်တွေရေချိုပုံးနေနဲ့ခင်းချက်ပြုတ်စရာသီးနှံနေမော်တော်ပုတ်ပေါ်မှာရှိနေတယ်။ချက်ပြုတ်စရာတွေကိုမိမတွေကဝိုင်းဝန်းချက်ပြုတ်နေကြချိန်မှာပဲယောက်ျားကြီးတွေကရေနွေးကြရားတွေနဲ့ဝိုင်းပွဲပြီးတော့စကားပြောနေကြတယ်။လူငယ်ကာလာသားတွေကတော့ဟီလာဝါလာအော်လာဟီလိုက်နဲ့မိန်ကလေးတွေရဲ့ရှေ့မှာဟန်ရေးပြလိုက်နဲ့ရှိနေကြတယ်။မော်တော်ပုတ်ကစပားတင်နဲ့မော်တော်ပြစ်တာကြောင့်မလို့
အခုလူအုံနဲ့အဆင်ပြေနေတယ်။နေမိုးတိတ်လာတဲ့ခါမှာတော့နေလေစာကိုပျော်ရွှင်စွာနဲ့ဝိုင်းဖွဲ့စားတောက်ကြပြီးတော့နေပူပြင်းလာတဲ့ခါမှာလူကြီးသူမတွေကိုပေါင်းမိုးတွင်းမှာခိုးဝင်စေပြီးတော့တခြားသူတွေကခမောက်ပါလာသူကလည်းခမောက်ဆောင်ပြီးတော့ဆောင်းစရာပါမလာတဲ့သူတွေကတော့ပစိုးအင်းကြီးအပေါ်တွေကိုကောင်းမှဆောင်းပြီးတော့အပူတန်းကိုအန်တုလျက်ရှိနေကြတယ်။ဆက်တန်တပုတ်ပုတ်နဲ့မော်တော်ပုတ်တွေတွားနေချိန်မှာကဲနှစ်ဘက်ကနေဒီရီတော်တွေကရိတ်ခနဲရိတ်ခနဲချမ်းနေကြတယ်။ရေတက်တဲ့ချိန်မှာကဲနဲ့မနီးမဝေးကနေမောင်းလို့တွားပေမဲ့လေရေကျလာချိန်မှာတော့ရေလေကနေမောင်းပြီးတော့တွားရတယ်။ညနေဆောင်မှာလေတိုက်ခတ်နေလို့အပူတန်းတက်တာပြီးတော့နေပူထဲနေရတဲ့သူတွေမှာအခုမှပဲနေတာထိုင်တာရှိကြတော့တယ်။မော်တော်ပုတ်လေးကတော့ရေကျချိန်တွားနေချိန်ပြပြမမှန်ထွက်နေတဲ့ဆက်တန်တပုတ်ဘွက်ကလည်းအတက်ကြမမှန်မဲနဲ့ရှိနေရကနောက်ဆုံးမော်တော်ပုတ်ဆက်ကထုံရက်သွားတော့တယ်ဟာအောင်ငွေအောင်ငွေဘာပြစ်တာလဲဘာလို့မော်တော်ပုတ်ကိုရက်လိုက်တာလဲဆက်ကဘာပြစ်သွားလဲမသိပါဘူးတကြီးရဲ့ကြည့်ရအောင်ပဲဗျဟာကွာအရေးကြောင့်ကြမှာပြစ်ရလို့မင်းဆက်ကိုမပြင်လာဘူးလားဟာဆက်ကအခုမှထပေါက်တာတကြီးရဲ့ကျွန်တော်ပြင်ကြည့်ပါမယ်မော်တော်ဆက်ပြက်သွားလာကြောင့်လိုက်ပါလာတဲ့သူတွေကနှုတ်လုံးရရဖြစ်ကုန်ကြတော့တယ်။ပွဲကြည့်ဖို့အားခဲလာလာကြောင့်ပွဲကိုအချိန်မီမရောက်နိုင်မှစိုးရိမ်နေတယ်။မော်တော်ပုတ်သမားကလည်းမော်တော်ပုတ်ကိုကြောက်ချရက်ပြီးတော့ညနေစာထမင်းကိုယ်တော်ဝစားနိုင်မဲဆက်ပြင်းနေတယ်။သူခမရမလည်းတယောက်တပါဝိုင်းပြောတဲ့စကားတန်တွေကိုအံတုပြီးတော့ချွေတီတီကြအောင်ကြိုးစားနေပြီမဲ့လေဆက်အချောင်းကိုတီးမိခောက်မိုံအဆင့်သားမို့ဆက်ကတတော်နဲ့ပြင်မရနိုင်မဲနဲ့ရှိနေတော့တယ်။ညာမောင်စရေတက်လာတဲ့ခါမှာတော့တောင်ပြင်းနွန်တော်တွေကရေပုံးသွားတာကြောင့်လေမော်တော်ပုတ်ကိုကန်ဆက်ကိုဝါကူပြီးတော့ကတ်လိုက်တယ်။တကြီးကတော့မော်တော်ဆက်အတော်တန်နဲ့ပြင်းလို့မရတာကြောင့်ဆက်ပေါ်မှာပွက်လောရိုက်ဆူညံနေတဲ့ရွာသူရွာသားတွေကိုခနာတပြုတ်ကုန်းပေါ်တက်နေကြဖို့ပြောပြီးတော့မော်တော်ကုန်းပတ်ပေါ်မှာတစ်သားပြကြီးတင်ပြီးကန်းကိုချကယာယီတသားထိုးပေးလိုက်တယ်။ရွာသူရွာသားတွေလည်းကန်းပေါ်တက်ပြီးတော့အပေါ်ပါသွားသူကသွားအညောင်းညာပြေလမ်းလျှောက်သူကရှောင်းနေရှိနေကြရင်နဲ့ပွဲမမီတော့မယ့်အကြောင်းကိုပြောပြီးစိတ်ပြက်လက်ပြက်ရှိနေကြတော့တယ်။တဖြည်းဖြည်းနဲ့အမောင်တို့ကလည်းကြီးစိုးလာခဲ့တယ်။ဟဲ့အိုးစီပုံမောင်းတန်တွေမကြားကြဘူးလား။ဟေးဒီတန်တွေကပွဲရထွက်လာတဲ့တန်တွေထင်နေနော်။အိုးရွာတန်းရှိကတော်တော်ဝေးသေးတာမင်းသားလေးမှကြားနေရတာစိတ်ဆွဲနေလို့နေမှာပါ။အဲ့လောက်ဝေးကြီးကအတန်ဒီအထိကြားဖို့မဖြစ်နိုင်ပါဘူးကွာ။ဟာဟုတ်တယ်ဟေးအိုးစီပုံမောင်းတန်တွေကြားနေရတယ်ဟုတ်ပါဒါဇက်ပွဲရလာတဲ့တန်တွေပဲတကြီးအကြီးဒီနားမှာဇက်ပွဲရှိနေပုံပဲဗျအတန်တွေကြားနေရတယ်ပွဲကိုအချိန်မီမရောက်နိုင်လို့စိတ်ပြက်နေတဲ့လူတယောက်ကလေဝေးမှာဆိုင်းဝိုင်းကနေထွက်လာတဲ့အိုးစီပုံပေါင်းနှဲတန်ပလွေတွေတန်ချာမှတခြားသူတွေကိုပြောပြရမှာအစပထမတော့ရွာတန်းရှိရွာမှာဝေးသေးတာကြောင့်အတန်ချာဖို့မဖြစ်နိုင်ဘူးလို့ထင်ကြပေမဲ့လေတဖြည်းဖြည်းအတန်တွေကပိုကျလာလို့တခြားသူတွေလည်းကြားလာရခြင်းကြောင့်စကားဝိုင်းပွဲနေကြတဲ့သူတွေကစကားပြောတာကိုရက်ပြီးတော့အတန်ကိုနားဆွလိုက်ကြတဲ့အခါမှာတော့အတန်ကသူတို့နဲ့မဝေးတဲ့နေရာကနေထွက်ပေါ်လာတဲ့အတန်မန်းကိုသိလိုက်ကြတယ်။ရွာတကြီးဦးဆန်ရွှေကတော့ရွာသားတွေလာပြောတာနဲ့တူသူကိုယ်တိုင်လေးလေးဆက်ပွဲတစ်ခုကနေထွက်ပေါ်နေတဲ့တီဝိုင်းတန်တွေကိုကြားနေရတယ်။အေးဒီနားမှာပွဲရှိနေပုံပဲကွ။မော်တော်ပုတ်ဆက်ပြက်နေလို့ရွာတန်းရှိကိုသွားမရမဲ့တူဒီမှာပဲပွဲကြည့်အောင်တကြီးဟာ။ဟေးဒီနေရာမှာပွဲရှိရလေမကြားမိပါဘူးကွ။နောက်ပြီးတော့ရွာဟုံးရှိရလား။ငါတော့ပြက်သွားပြက်လာပဲဒီနာသွားဘူးတာဆိုတော့မသိဘူး။အော်ရွာရှိလို့ပွဲတောင်ရှိနေပြီလေတကြီးရဲ့။ကျို့တို့ရွာရင်းနဲ့အဆက်ဆက်မရှိလို့ဒီမှာပွဲကားမဲ့တဲ့ရင်ကမသိရလေမှာပါ။နောက်ကြနေမဲ့တကြီးရဲ့အမြန်သွားကြရအောင်ဗျာ။မကြခင်ပွဲရထွက်တော့မှာဗျ။အေးမင်းတို့အဲ့လောက်စိတ်ဆန္ဒပြင်းပြနေမှာတော့သွားကြတာပေါ့။တခုတော့ရှိရနော်။ကာလာသားတွေကိုမှားထားရမယ်။တခြားရွာကာလာသားတွေနဲ့ရံမဖြစ်ရဘူး။ကိုရွာသူမင်းကလေးကိုလည်းစောင့်ရှောက်ရမယ်။လူစုမကွဲစီကြနဲ့နော်။တကယ်လို့လူစုကွဲသွားရင်တော့မော်တော်ရှိတဲ့နေရာကိုတန်တန်မတ်မတ်ပြန်လာနိုင်အောင်လမ်းကိုတိကျမှတ်ထားကြ။ဟေး။လာပြေကျော်တရက်နေဖြစ်တာကြောင့်လာမင်းကြီးကတော့ပြေဝိုင်းစွာနဲ့တားနေတယ်။တကြီးကတော့ဒီကန်းကိုဖြတ်သွားဖြတ်လာမှလွဲလို့အချင်းတကားမှမရောက်ဘူးသလိုတခြားသောရွာသူရွာသားတွေလည်းမရောက်ဘူးကြောက်။ဟုတ်ကြီးတို့သွားတာတော့ဟုတ်ပါပြီ။ကျွန်တော်ကရောတကြီး။အေးဒီနေ့ညတော့မင်းနဲ့မင်းကောင်လေးမော်တော်ဆက်ပြင်ပြီးတော့စောင့်နေရကြအောင်ငွေရေ။ဟောဗျာက
ကျွန်တော်တို့ကြောင့်ပွဲမကြည့်ရဘူးလားဒါတော့မတရားဘူးတော့တကြီးပွဲဟာတနေ့လေးလည်းမပြီးတော့ပါဘူးကွာဒီမှာပြီးသွားရင်တော့မှကျွာရမ်းရှိမှရှိနေုံပဲအတိတ်ကမော်တော်ဆက်ကောင်းနေဘူးလို့လေမင်းဆက်ကိုသာတေးချပြင်းနာနောက်နေ့တွေငါမော်တော်အလက်ကျစနစ်စောင့်မှုလုပ်ပေးပါမယ်မော်တော်ပိုင်ရှင်အောင်ငွေကတော့သူတို့လည်းလိုက်ပါလာလို့ရဲ့ဇောဒကတက်ကြည့်ပေးမယ်လေကျွာလူကြီးရဲ့ပြောစကားကြောင့်မတက်တာပဲနဲ့ကြံနေရိတ်ခဲ့ကြရတယ်။ညောင်မေသာရွာသားတွေကတော့မော်တော်ပုတ်စီကနေဇက်ပွဲကအတန်ကြားရအရက်စီကိုနားဆွင့်ရင်းနဲ့တွားနေကြတော့တယ်။ကာလာသားတွေမိမပြိုလေးတွေမှာလူငယ်လူရယ်တွေမို့ခြေလန်းတွေကတက်ကြွပြီးတော့စိတ်ကမြို့တို့ပျော်ပါးစွာနဲ့ရှိနေကြတယ်။ကာလာသားတွေကစကားပြောတခြင်းဆိုစနောက်ကြည်စင်ရင်းနဲ့တွားနေကြခြင်းလေးဖြစ်တယ်။လာရောက်ကနေပတ်နေမကြာလင်းတင်နေတာကြောင့်ရွာသားတွေကတစ်ပင်တော့အုပ်တွေကင်းပြင်းတွေကိုဖျက်ဆီးသွားလာကြရင်တနားရီလောက်ကြာမှတော့ကြားနေရတဲ့အတန်တွေကပြင်းပြင်းချောင်းနဲ့ကြားရပြီးတော့တဖြည်းဖြည်းနီးကပ်လာပါတော့တယ်။ဒီနေရာမှာခဏနားပြီးတော့ပြင်ဆင်ရှိတာတွေကိုပြင်ဆင်ကြဟေးပွဲဟာရှိနာမှာကွ။ဇက်ပွဲလုံးနေရအရက်ကနေထွက်ပေါ်နေတဲ့မီးရောင်တွေကအပေါ်ကိုရှန်တက်ပြီးတော့အဝေးကတော့မှအလင်းရောင်ကိုလှမ်းမြင်နေရတယ်။ရွာလူကြီးဦးဆန်ရွှေမောင်ကဇက်ပွဲနီးကိုမရောက်မီရွာသားတွေကိုခဏနားခိုင်းလိုက်တယ်။ရွာသားတွေကဝင်လာတဲ့အဝယ်စားအဟောင်းတွေကိုပွဲစီရန်ယူလာတဲ့အဝယ်စားတွေနဲ့လဲလှယ်ဝစ်ဆင်လာကြတယ်။အပြိုမင်းကလေးတွေကလည်းအဝယ်စားတစ်တွေဝတ်ပြီးတဲ့အခါမှာမှန်ဝိုင်းလေးတွေကိုထုတ်ပြီးတော့နှကန်းနီတွေနှကန်းပြေရဲရဲနီစွာဆိုးပြီးတော့တနခါခဲတွေကိုလဝါပေါ်ရေနှင်းငယ်ထည့်ဖြော်ပြီးမျက်နာမှာလိမ့်ချေနေကြတယ်။ကာလာသားတွေကလည်းပစိုးသေးဝတ်သူတချို့ကလည်းမြို့မှာသွားနေဖို့တဲ့ကာလာသားတွေစီကနေအောင်းပြီရှေးများပွဲမှာဝတ်ပုံငှားလာရမှာတော့ရွာကစမ်းဝင်မလာဘဲနဲ့အခုမှဝစ်ကြရမှာခါကအစမတန်ချောင်းနေတာကြောင့်ကပတ်ပေါက်နေရာမှာနှွေကြိုထည့်ချပြီးတော့အဆင်ပြေသလိုဝစ်ဆင်နေကြတယ်။အလုံးပင်ဆင်ပြီးသွားတဲ့အခါမှာတော့ပွဲနှီးကိုချင်းကပ်လာတဲ့တစ်ပင်တစ်တော်တွေဘေးပတ်လေးမှာဆက်ဝိုင်းပုံပေါက်နေတဲ့မြေကွက်လက်တခုမှာဇက်ပွဲချင်းပနေကြအောင်တွေ့လိုက်ရတယ်။ဇက်ပွဲချင်းပရာနေရာကတော့ပေ140 50ခန့်ကျဲတဲ့မြေကွက်လက်ကြီးဖြစ်တဲ့အရှိတ်တော်အုံအဆက်မြေကွက်လက်မှာဇက်ယုံရှိနေပြီးတော့အလဲမှာလဲပွဲကြည့်တဲ့သူတွေနေရာယူထားပြီးဘေးပတ်လေးမှာလဲဈေးဆိုင်မုတ်ဆန်နေတဲ့စီကားလျက်ရှိနေတယ်။အရာအသွေးဆောင်ဝတ်ဆင်ထားကြတဲ့သူတွေမှာလူအုပ်တွေကြားကိုတိုးဝေပြီးတော့သွားလာနေကြတယ်။တကြီးဦးဆန်ရွှေသားကတော့သူ့ရဲ့ရွာသားတွေကိုလူစုမကွဲစေဖို့တတိပေးပြီးတော့ပွဲစည်းတန်းကိုတပတ်ရင်ပတ်လိုက်ကြတယ်။တကြီးဆန်ရွှေသားကရွာသားတွေနဲ့ပွဲစည်းလျှောက်နေရင်အစပထမတတိမထားမိတဲ့အရာတစ်ခုကိုစတင်တတိပြုတ်မိလာတယ်။အဲ့ဒါကတော့တခြားမဟုတ်ဘဲနဲ့ပွဲတော်အတွင်းမှာရှိနေတဲ့လူတွေရဲ့တူးကြမှုပဲခံစားချက်မရှိတဲ့မျက်လုံးသေးကြီးတွေနဲ့ရှိနေပြီးတော့တန်ပတ်ပေးထားတဲ့အယုတ်လိုတောင်းတောင်းကြီးလှုပ်ရှားသွားလာနေကြတယ်။ဈေးတဲတွေကလည်းဈေးဝယ်ခေါ်တဲ့စကားတွေကိုအလွတ်ကျက်ထားတဲ့သူတွေလိုမျက်နာသေးမျက်လုံးသေးနဲ့ရွတ်ပြနေတယ်လို့ထင်မိတယ်။တကြီးဦးဆန်ရွှေသားရဲ့စိတ်ထဲမှာလည်းစိတ်ဆန္ဒနှိုးစနောက်ဖြစ်နေမိတယ်။သူ့ရဲ့ရွာသားတွေကိုတစ်ချက်ချင်းမိရတော့ပွဲငန့်နေသူတွေပြီးပြီးအပြုံလွန်ပြီးတော့ပုံငယ်တင်ငယ်နဲ့အပျော်စီပျော်နေကြတာတွေ့လိုက်ရတယ်။အားလုံးပျော်နေကြတဲ့အချိန်မှာသူ့ရဲ့စိတ်တွေမှာစနိုးစနောက်ဖြစ်နေတဲ့မရေမရာစိတ်ခံစားမှုကိုခွင့်မပြောသင်းလို့ယူဆပြီးတော့ဦးဆန်ရွှေသားလည်းလူကြီးပြီးပြီးစိုးရိမ်စေလွန်နေခြင်းသာဖြစ်တယ်လို့စိတ်ထဲမှာတွေးနေမိတော့တယ်။ပွဲစည်းကိုရောက်တဲ့အခါမှာတော့တနေရာမှာယုံဆပြီးတော့ဘေးပတ်လေးမှာလည်းကာယံများကာထားတဲ့အခါချင်းငွေယူပြီးတော့ပြသတဲ့မျက်လက်ယုံတစ်ခုကိုတွေ့လိုက်ရတယ်။ကျောင်းဝင်းရဲ့နှစ်ပိုးစီထိတ်မှာမျက်လှပွဲဆိုတဲ့စိုင်းပုတ်တစ်ခုချိန်ထားပြီးတော့စင်တစ်ခုပေါ်မှာတဲလျောင်းနေသူတယောက်ရဲ့ဘိုက်အတွင်းကဥရီသေးတွေကိုလူတယောက်ကဓာတ်တလက်နဲ့ဘိုက်ခွဲဆွဲထုတ်နေတဲ့ပချီကားကိုစေးရောင်စုံသုံးပြီးတော့ရေးဆွဲထားတယ်။ပချီကားကလက်ရမြောက်လွန်းတာကြောင့်တယောက်တည်းသာကြည့်မိတယ်ဆိုရင်တော့ကြောချမ်းအောင်ပြပြင်းအောင်ရေးဆွဲထားနိုင်တော့ပချီကားတစ်ချက်ဖြစ်နေတော့တယ်။ညောင်မေသာရွာသားတွေကမျက်လှပွဲကြည့်ရင်ဝိုင်းပြောလာလာကြမလို့တကြီးဆန်ရွှေသားလဲရွာသားတွေနီးသူမျက်လှကြည့်ဖို့ယုံရှိဝင်ပေါ့ရှိကိုရောက်ရှိလာတော့တယ်ယုံတွင်းကိုလှမ်းဝင်လိုက်တဲ့အခါမှာတော့မျက်လှယုံဝင်ပေါ့ရှိအမောင်ရဲ့တွင်မှာလူတယောက်ရက်နေတယ်ကိုတွေ့လိုက်ရတယ်တယောက်ကိုဝင်ကြည့်ဘလောက်လဲငတ်တူဓမတ်မျက်လှယုံအတွင်မှာမီးရောင်မှိမ့်မင်းသာရှိပြီးတော့လူလုံးမသိမကွယ်ရှိနေရယုံဆောင်မျက်နှာကိုတဲခွဲစွာမမြင်ရပေမဲ့လဲသူ့ထက်အသက်ငယ်မဲလို့မှန်းဆပြီးတော့ယုံရဲ့ဝင်စည်းကိုမေးလိုက်ရမှာဝင်ကြီးတမတ်ဖြစ်ကြောင်းအတန်ပြက်ကြီးနဲ့ပြောလာတယ်။ဆက်ဆံရေးကျေးပါလုံးလာတယ်လို့တကြီးဦးဆန်ရွှေသားလည်းတွေးလိုက်ပြီးတော့ယုံကြီးတမတ်ဖြစ်ကြောင်းရွာသားတွေကိုပြောပြီးကြာတင်ငွေတွေပေးချေပြီးယုံတွင်းကိုဝင်လာကြတယ်။ဖွေး
Nah lain dah gua. Upah kau ini pun ni ale, nah kau ni apa? Ha, ni leh tu yang orang buat cium itu orang ada tu buat bersih ala. Tu malah macam tu bala. Xiong apa bila biro nanti luin lemak kanorala. Yang mesti dah jual dari dia tu bawa ni biasa lah jalan lepi bala. Yang leh yang tu mah mung pia pia ni yang papa ni ga. Yang leh pia yang sah tarik sengit potong tempoh mah cik tarik. Lepas ni dia tu lomye lingan luai biro. แต่ยองหลงอ่ะไม่มองนี่เลยยองจวงโอ้ยามีตาชัวตาหรือเวลาเช้ามาหรอโอ้เออสู้ชาเลยอันนั้นสู้จะคู่กูยาเลยจ้าเดี๋ยวแต่ยองหลงก็ชอบกัดได้เสียไปหรอเพื่อจีบไปแต่สู้ลุตัวชัวตาจะไปตายองจวงมาชินี่เลยยามีตาชัวตาหรือยองจวงโอ้ยาวเจ้าขามาหรอเป็นเส้นเก่าแต่ยองสาวก็ช่วงเว็บเบาจะเข้าไปเลยเดี๋ยวเมื่อเลยยองจวงอ่ะเชี่ยวชัวตาหรือเลี้ยเดียวจะเบาเนี่ยจะจุนยาเอาเปียวสู้นี่จ้าเลย จ้าลูกจีอุตส่าห์ช่วยตาเที่ยวกันรอสิ่งที่ก้าทุกทุกชาชายเลี้ยงหลานนี่เลยตัวเย่สิ่งที่มาอ่ะคุ้มเจ้าหนี้อะไรเช่นนี้ตัวพ่อจะนิจใจมุกามชีบุเฮ้ลูซูมาเกว้าจ้าเจเน่เนาะอ่ะพ่อเลี้ยตัวเจเน่ส่วนเลี้ยลูซูไปรอตัวจ้าตัวเย่ตัวพ่อได้น้าส่วนเปลี่ยนเลี้ยเจเน่ชีนี่ไปเมลีป่วยงานนี่เลยจ้าตาเรก้าไม่ใช่ยาเลยตัวเย่สิ่งที่สามูเรจ้าเส้นเอาเสียพี่มาสู้ลู ดูซูมาเกวี้ยสีบูตาตรีเปียวสกับเปียวนี่ด้วยยังไม่ได้ชัวตาเรเลยยันเล่เส้นเชี่ยกูตัวแกตัวจ่าเรก้ามาเส้นบ่มาประตูมาชิมันนี่เราจุ้ยลายยันเล่เสียไอ้ป่วยซาบาร์โอบิวฮะยันเล่เสียไปเอาเนี่ยเล่จีจันลาบิมีเปียบาร์โอโอ้โหผมมันยันเล่เปียไม่รู้ที่ไหนฮะยันเล่เสียอยู่ดีอะไรสู้เจ้ากว่าแต่เฮียไปคอยฮาเราดิ เซมเนี่ยเล่าเฉยมาหรอเนี่ยเล่เซมบอกว่าประตูมาเช้ามาแล้วจ้าคาลาดารีเลยเนี่ยเล่เซมเอาการนี้เอาเฮนี่จ้าเลยคาลาดารีเอาเฮลูไม่ใช่ไม่เอาเฉยมาเบ้เซมบอกว่าลุนยาดูเตะเทดารีเข้าเดลงกูเช่นเอาเทมิโรเดลาจ้าเลยเข้าเทนทารีลุนยาเอโยดีกันหรอตัวจุ๊บปุ่ดมีอาลุเรียเตยูสุราจ้าปัจจัยที่เอาก็เข้าเทนลาตุโยเอโกเตยเนตินซาพยอสุไลยามาหรอ จ้าตาลีก็จะว่าจะหาหนี้ชิมอะไรจ้าเลยเขาจะลาตัวดูนี่ยาวเอยยอดดีกันเลยเปลี่ยนเลยเปลี่ยนเสียไปที่เอาก็ลุงจะเอาไว้ขณะก็สุ่ยไปที่กุลว่าภายในบีร์อู่กังหูเปลี่ยนเนี่ยตรงนั้นเลยจะกุลมาเจนูรีลูกผู้รีกันเลยชินีร์อ่อนนั่งนาซียาโยชาบอยาที่โยสุลารีเนี่ยน้าบอมาผู้รีพี่นี่เรียบเองนักเขาจูบีร์อ่อนพ่อหลานยามาร์อู่ลูดะเจด้าเตยนี่รักมาผู้ดูนี่ดี อ่ะพอไปปลาเจนชีนี่ไปหรอประสบกว่าเจ้าดูเสียที่กูแค่จุดๆเวทารีแต่เจ้าเดียวเย่ปงเสียงอารมณ์เป็นเนี่ยว่าเช่นพี่ลูกเวคณาโกกันนายอยู่พยายามใจช่วยนี่เลยอายุประมาณ20ปีกันนี่เดี๋ยวเป็นเนี่ยเป็นตากาเลยเหม็นนี่เลยอายุเก่าเกิดตัวปากกันนี่เดี๋ยวยันนามาเสียแต่พงศิกาขอช่วยนี่ละจ้าแต่ยังจะต้องมาอยู่สู้นี่เลยเอริงก็เป็นอยู่กันเลยข้าเอาไปมาประสบกว่าเจ้าดูที่กูแค่จุดๆเวทารี ดูนี่เอามาที่เอาก็สามแต่งว่าไปหรอกน้องที่เอาก็สามแต่งไปนี่เลยดูนี่เด็กเจ้าก็รอในเอาลงโยกะตีเอกะพี่เขาอยากเรียกด้วยเบนี่เอาสลงอ่ะสิเอาก็เอาเหตุนี้กูลืมมาทำให้ไม่ลงตีจีรุ่นเนี่ยแทนอะไรข้างกูมีเอเยเอาจะเจมาช้าเลยจ้าเลยข้างกูเอาชาไปอย่างนี้เดียวเนี่ยได้เมื่อเช้าเลยละข้างเอ็ปพงกูที่เอาจะไปกายมีรอกเพื่อนไล่ใจยามารอข้างพงเพื่อนไล่ปีจีมา ลูกว่าจีอาเขาจะงานลูกเดียวกูตัวเองเลือกจะไปในใจงานในมาบีรอกใครไม่เอาเลยยามารอตัวเลือกจะมาลูกเดียวเช็คกันเช็คกันในป่าลารีลูกว่าจีเลือกจะมาป่าลารีเขาจะมาเช่นตัวจ่ายยงกันโอเฮท่าหันดีแต่ตัวชาชาในตาโอเฮนายเดลูโอเฮมุกาเลอาเปียวนี่กุยนี่เลยยังไม่ได้ยอดารีอะไรเขาในการลูกว่าจีสวยตรงนั้นเลยเช่นมารอที่เอาจะเป่าในซาหน้าโอเฮนี่จ่าย ตัวเย่สิเทมารอกูโลเขาจะมาลุเทแทนลาบิโอสวยทุกอย่างจ้ะมาเตียวสาวเพียวเพียดเส้นนิมูตาลุสิเทมาเลยไม่อยู่ในใจลุงก็เป็นอะไรมีเนี่ยตัวทารุมีอาเอามาอย่างจะเล่นเล่นช่วยนี่เดาได้จังหูลุว่าจีเอลุนี่เล่นจะไปกูแกมเปียร์เลยลุว่าจีอาท้าหูชูบิโอเช็คกันเช็คกันในชีนี่เลยลุยเอ้ากังหูโชติเอท้าเนี่ยเล็บงูแกบิโอท้ากูอาเทบิโอสวยเลยจ้ะ ท่านเอกสวยขนาดใหญ่ตัวน่าจีเน่ยี่ตัวแต่นี่ผิวยีเน่ชินีโดเร่ท่านเอกลีเดนียากาเน่
ตัวเองงอกเนงงอกเนปั้นถั่วลายมาတော့မျက်လှည့်စင်နဲ့အနီးဆုံးမှာရှိတဲ့ညောင်မင်းသားရွာသားတွေဟိုရာမှာတွေးရီကလာစင်ကုန်နေလေပင်လီကန်လာရတဲ့သူကတော့ကောင်းကခန္ဓာကိုယ်ကနေပြတ်ထွက်သွားပြီးတော့လေပင်ပြန်နေရကတွေးရီကပန်းထွက်လျက်ရှိရမှာတော့အောက်ကကြည့်နေတဲ့မိန်းကလေးတွေနဲ့အွားကြီးတွေလက်ပြတ်အော်ဟစ်ကုန်ကြတယ်မျက်လှည့်ပြောက်ကတွေးတန်တရေရဲ့နဲ့တကယ်အစ်နေမချပြပြန်လွန်လာတယ်လို့စိတ်ထ
shu ni tu ri pak go le pi ro pyaung la ya ma u kaung ga khan na go ma pyat twat ni bi me le nyat taw tap pyat pyat khat pi ro ku ba ke ba o hin ni ya ji shu ni de nya me ta ywa da ri ga an on hmin tat swa ni ngi ji ni ja de lu wa ya tu kain tha de kaung pyat khan na go ji o yin bat ga ni sa pi ro da ne khwe cha la ya ma ro yin bat na chan kwe twa bi a twin ga a twin kali sa ri go a tai ta myin twei la ya ba ro de lu wa ji ya อูรีอเต้ริโอซွဲထုတ်လိုက်ရမှာတော့အိုးခွေလိုက်ကြီးဟာလက်ထဲမှာပါလာတယ်လူဝကြီးလည်းအိုးအเต้ริโอအခွေလိုက်ကင်ပြီးတော့ကြည်နေတဲ့ကြွားသားတွေကိုပြတ်တိုင်နဲ့ចောင်းမှတ်ခွေရအပြုံးနဲ့ပြုံးနေပါတော့တယ်လူဝကြီးဟာသူ့ဆွဲထုတ်ထားတဲ့အိုးအเต้ริโอဝမ်းပိုက်တွင်ကိုပြန်သွင်းနေချိန်မှာလူငယ်ပင်ကတော့သူ့ကင်ထားတဲ့ကောင်းပြက်ကိုပြတ်နေတဲ့လေပင်နေရာမှာပြန်တက်လျက်ရှိတယ်ကြည်နေတဲ့
set to other loo, quit out a one by garlic, yes, see to abiro, a tap young will la jale pipari. Lua jine lunga pingaro, a tap young will lare to go, a cow nego, choka, tapiro, a cow pongo, pian pay la jari. Yamita, yadari nidu, the g sensuita diole, chowlet and opwe, merely piaquago, melo, a puta, beset a hound up yang eighty name barori. Lua jine lunga pima, tetari, kangu, tamiro, sin now pigo, windwajima. Apoma, tontari mia, hokane ni toya maro. Bawin chit kulo, a mount di cha pavarori. Ha! Minye dobi, hey! Yale piaka, my debu, now to quack a titty piava of you. Ha! Luo kaupia utopio, piasapia. Jodo, chalada machine, delala babya. Hopa do, no piani aria, yale piana never do. Take lu sicko, coat piani the lube. Chiara, chapule gowne. จีเล่จีจีเนี่ยเมียเล่ป่วยอยู่เว้ยเปียเสมาเปียเราล่ะบิ้วจีจีเนี่ยลูกเสพยาเปล่าลุงเฮกาลาตาเร่ไม่มาจริงเหรอเปียเดี๋ยวจะมีเนี่ยมาเอาจริงโอ้เปียวสูนี่จ้าเร่เมียคู่เชนที่โอเล่มาลาดีไปเนี่ยมาไม่เลี้ยชีฮามาโรเมียเล่ป่วยเสพยาโอ้เฮนี่ล่ะจ้าแต่จีเสนชีตาเว้ยฮามาชาโรเร่เฮ้ต่อแล้วบิ้วจะมาปีท่าจะเอาจีฮามาโบ ให้เขาเนี่ยสับไปซะยังสูบยังไม่สกามาชินเนี่ยดูจู่มาเกวี้ยสิจ้าเนี่ยเนาะตาจีตาจีเสียงมามาพากาวนี่เลยตัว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 เนี่ยยาลูกเกวี้ยแต่ละจ้าละจงเว้นเบาสิวตัวจ้าตัวเย่จะก้าวโซ่จะก้าวจะเด็กกาลาตาโก้ให้เขาไล่ไปรอตาจีเสียงชีตามาชัวตาเรโก้จงเพียงโอเพียงช่วยใครนี่จะมาเบยยันเล่เสียงบอกโก้แม่แม่กาวจีรีแต่ละจ้าเราไม่ดูรีเปล่าเลยจ้าเรา ชงว่ากูจะขายนี่อะไรพี่ไปตาจีชงเว้นบ้าจะก้าไปทานเลยเปล่าพาลุยมาเลยป้าลุยมาเลยพี่อะไรกว่าชงสาวงาเป็นนิยาโกยาวนี่แม่มาตีชงจะก้าไปเลี้ยตาชินิยาจ้าตาจีเสนชีตากาพี่ขายเลยยามารอลุงเอกาลาตาหรือเลยชงจะก้ากูสาวแกนเลยจ้าเลยเจตตาจะก้ามูจะก้าก้าเลยจะกูเป็นทวารีรอเอพี่ยังมาเสพไว้ก้าเลี้ยงเนี่ยตัวสีกูยาวนี่เรียนนิยาโกอาลุงก้า อันอาจเต็มดีกว่าจีนี่จ้าเลยตัวเจ้าหนี่เรียนยามาเสพไว้ก็จะโอ้ใจมาพี่บีรอยันเลยยองเว่ยเป้าหนี้ยากะอาซาปัตมายองเว่ยเซงามีเงินเงี้ยมาเข้าไปเนี่ยแต่จะเอาเพี้ยนี่เจ็บพี่ไปฮะยันเลยยองเว่ยเป้ากับเบี้ยวตัวอะไรเบี้ยวไปรู้ตัวเร็วเจ้าหนี้อะไรโอ้ตัวเจ้าขยันเลยเสพไว้จะกูละวันจะกูได้ชีดีเลยโอ้ยันเลยยองว่าอารมณ์ยังซีชีมาเป็นเจ้าตัวละเจ้าอันอดจีเบี้ยวสูนี่จ้าเลย แต่จีสันช่วยตากรอกูเนี่ยมามันนี่รู้หรอตามมันเข้าเตะชีนี่กูจ้องด้วยนี่อาบิวเปลี่ยนลูนี่บีเปลี่ยนเลยอยู่แต่ยังรบเจ้าตัวละตัวอยู่ตายอยู่เป็นลูกมามันเข้าไหนนะอารมณ์เลยตีบีน่าไปรอเปลี่ยนเลยเจ้ากว่าดีอะไรจะเก็บเสียใจรบยาเนี่ยเจ้าสิเดี๋ยวไปวิ่งมาเจ้าดีรอเสพไว้เอาเสพมาจีเจนเอามอเตอร์ซิวเปลี่ยนจ้าบีแต่ช้าดูรีเซนเอาเป็นลูกชีเลยแต่จีอาไปเด็กขาจีบัวลุยรามหู
အခုချိန်မော်တော်ကိုပြန်ပြီးတော့ဘာလို့ရမှာလဲတခြားနေရာမသွားဘဲနဲ့ဇက်ပွဲကိုလူစုပြီးတော့အေးစေကြည့်နေကြရင်ဘာမှမဖြစ်တော့ပါဘူးဟုတ်ပါတယ်တကြီးရဲ့အခုလိုမျိုးဇက်ပွဲမှာတခါမှမရောက်ဘူးတော့ဒီနေရာအစ်စက်မှာကျုပ်တို့မျက်စိလဲသွားတာနေမှာပါဟုတ်ပါလေဇက်ပွဲဟာငကူတိုင်းပဲဘာမှမပြောင်းလဲဘူးဒီတော့ပွဲဆက်ကြည့်ရအောင်ပါဟိုတကြီးခွင့်ပြုချက်မရဘဲနဲ့ကျုပ်တို့ဘာမှမလုပ်ပါဘူးဟာအားလုံးကပွဲဆက်ကြည့်ဖို့အာတီတာရှိနေကြမှာတော့ကျုပ်ဘာမှမပြောလို့တော့ပါဘူးအေးသတိဝရီကတော့ထားကြဖို့မှားခြင်းနဲ့အများဆန္ဒရှိနေတာကြောင့်လဲအများဆန္ဒကိုရွာလူကြီးဆန့်ရွှေတာလိုက်ရောပေးလိုက်ရတယ်စက်ယုံရှိအောင်ရောက်တဲ့အခါမှာတော့ဆက်ပွဲကစတင်ကပြနေပြီလေဖြစ်ပါတယ်တကြီးဆန့်ရွှေတာဦးဆောင်တဲ့ညောင်မေတာရွာသားတွေကဆက်စင်ရှိမလန်မကန်တောက်မှနေရာယူလိုက်ကြရမှာတော့အဲ့ဒီနေရာမှာပွဲကြည့်နေကြတဲ့သူတွေကသူတို့လူစုကိုအလုံးမကျဟန်မျက်လုံးတည်ကြီးတွေနဲ့ကြည့်ပြီးတော့နေရာကနေထသွားကြရမှာတော့ညောင်မေတာရွာသားတွေတစုတစည်းတည်းရှိနေကြပြီးတော့သူတို့နေရာပက်လင်မှာလေတခြားလူတွေကကတ်မလာဘဲနဲ့ဘွားတရိုက်ကွာမှာသာထိုင်းနေကြတယ်ဆက်ပွဲကတော့ပွဲကောင်းတစ်ပွဲဖြစ်တယ်အငိမ့်နှစ်ပါးသွားပြဆက်အော်ပရာတွေကအလွန်ကောင်းတာကြောင့်ညောင်မေတာရွာသားတွေလည်းမျက်တောင်မခတ်တမ်းငေးကြည့်နေမိတယ်အငိမ့်မင်းသမီးလေးရလေအဆူအငိုအကပိုင်းတယ်လို့လူရွှင်တော်တွေပြောတဲ့ဟာသတွေကလည်းရည်စရာကောင်းတာကြောင့်ညောင်မေတာရွာသားတွေမှာလူရွှင်တော်တွေဟာသပြောနေချိန်မှာဝလုံးခွဲရီမောနေကြပြီးမျက်လုံးယုံမှာကြုံတွေ့ရတဲ့အဖြစ်အပျက်တွေကိုမေ့ပြသွားကုန်ကြတယ်။တကြီးဆန့်ရွှေသားကတော့စိတ်မပြောင်းနိုင်ဘူး။ရွှေရွာရဲ့လူကြီးတယောက်အနေနဲ့လိုက်ပါလာတဲ့သူဟာရွာသားတွေတစုံတစ်ခုဘေးဒုက္ခမဖြစ်စေဖို့ကာကွယ်ရမယ်ဆိုတဲ့အတွေးစိတ်ကရှိနေတာကြောင့်လဲဆက်ပွဲထဲမှာစိတ်ကမရောက်နိုင်မင်းနဲ့ရှိနေတယ်။ဆက်ပွဲမှာကပြဖြောပြင်းနေတဲ့သူတွေမှာအဆူအငိုဟာတာတွေပြောနေပေမဲ့လေအတန်ကပြောတဲ့စကားလိုက်ပြောင်းသွားပေမဲ့လေမျက်လုံးသိမျက်နှာသိတွေနဲ့ရှိနေကြအောင်တေရှာကြည့်နေတော့မြင်နေရတယ်ဘေးပတ်ဝန်းကျင်ကပွဲကြည့်နေသူတွေကိုကြည့်လိုက်တော့လေဆက်ပွဲကိုမျက်တောင်မခတ်တမ်းကြည့်နေကြပေမဲ့လေလူရှင်တော်တွေဟာတာတွေကကြီးစရာကောင်းလို့ညောင်မေတာရွာသားတွေရီမောနေကြပေမဲ့လေတခြားပွဲကြည့်နေတဲ့သူကရီမောခြင်းမရှိကြအောင်တွေ့ရတယ်သူစိတ်ထဲမှာလေအခုရောက်နေတဲ့နေရာဇက်ပွဲကိုစိတ်ထဲမှာသဘောမချနိုင်ပဲရှိတော့တယ်။သူ့စိတ်ထဲမှာတခုခုဆိုရင်အစိုးရင်လွန်တက်တဲ့စိတ်ရှိရမှာတော့အစိုးရင်လွန်နေလို့ဒီလိုထင်မြင်နေခြင်းမျိုးလားလို့သူ့ကိုယ်သူလည်းသုံးသပ်နေမိတယ်။အဲဒီချိန်မှာပဲညောင်မေတာရွာကခက်ဆူဆူကာလာတာနှစ်ယောက်ဖြစ်တဲ့အောင်းနိုင်နဲ့ကြုံမော်လို့နှစ်ယောက်ကတီတိုကျိတ်ပြီးတော့တိုင်မင်းနေကြတယ်။ဟဲ့အငြိမင်းသမီးလေးကအရန်ကြောတယ်ကွာအောင်းနိုင်ကကိုလုံးလေးကလည်းတတီရင်နဲ့နေရကိုလုံးလေးကြာနေရပဲအတော်လှရကွာမျက်လုံးနေရကိုမထွက်ဘူးကျုံမအခုမင်းသမီးအခန်းကပြီလို့ရှိရင်အဝတ်စားလေးလေးမယ်အဲ့ဒါသွားချောင်းရအောင်ကွာဟာဖြစ်ပါမလားကွာဟိုကမိသွားတာတို့ငကြီးတိသွားတာတို့ဆိုရင်ပြဿနာတက်ကုန်လိမ့်မယ်ဟာမသိအောင်လုံးမှာဘောကွာစိတ်ပူမနေစမ်းပါနဲ့လာခဲ့တကြီးဆန့်ရွှေသားတပတ်ကိုမျက်နှာတင့်နေချိန်မှာအောင်းနိုင်တဲ့ကျုံမကလူအုပ်ကြားကလစ်ထွက်ပြီးတော့ဆက်စင်ရဲ့နောက်ဘေးတောအိုးဆက်ကနေဆက်စင်ရဲ့နောက်ဘေးစီကိုဝင်လာခဲ့ကြတယ်။ဆက်စင်ရဲ့နောက်ဘေးမှာတော့မီးအိမ်ငယ်တစ်ခုထုံးထလာကြောင့်မွားချင်းချင်းမီးလင်းရောင်လေးထွက်နေတယ်။မီးရောင်ထွက်ပေါ်နေတဲ့နေရာကိုနှစ်ယောက်သားလေးခြေတန်းလုံးလုံးနဲ့အမောင်တွင်းကိုတည်ထားပြီးတော့ရှောက်လာကြတယ်။မီးရောင်အလဲမိန်မိန်အောက်မှာလူတယောက်ကသူတို့ကိုကြောပေးပြီးတော့ထုံးပွေထားတဲ့စပင်းလေးကိုဖြေချနေရမှာအဝဲစားလူနေထားကိုကြည့်ပြီးတော့သူတို့တွေ့ချင်နေတဲ့အငြိမ်မေသမီးမန်းကိုတိလိုက်ရလာကြောင့်တယောက်သားလည်းအမောင်ကျွဲမှာဝတ်နေရင်းနဲ့ဆက်ကြည့်နေကြတယ်။အငြိမ်မင်းသမီးလေးကချပင်းလေးကိုဖြီချပြီးတော့အပေါ်ကအင်ဂျီကိုချွတ်ချတယ်။အတွင်းကခံဝတ်ထားတာတွေကိုချွတ်ချလိုက်ရမှာတော့အငြိမ်မင်းသမီးရဲ့ပြုတ်ခွေးတဲ့ကြောပြင်ကိုမီးရောင်အောက်မှာမြင်းနေရတာကြောင့်တယောက်သားလည်းတတွေးကိုကြိတ်ပြီးတော့မျိုးချနေကြတယ်။သူတို့စိတ်ထဲမှာလည်းမင်းသမီးလေးကသူတို့ဘက်ကိုလှည့်လာပါစေလို့ကြိတ်ပြီးတော့ဆုတောင်းနေမိကြတယ်။အငြိမ်မင်းသမီးလေးကနောက်ထပ်ဝိဇုံတစုံကိုရွေးနေရင်းနဲ့ရုတ်တရက်ချောင်းကြည့်နေတဲ့ကျော်မော်အောင်နံဘက်ကိုတင့်လာပါတော့တယ်။အငိမ့်မင်းသမီးသူတို့ဘက်ကိုလှည့်လာချိန်မှာတော့မြင်လိုက်ရတဲ့မြင်ကွင်းကြောင့်နှစ်ယောက်သားလေးနှလုံးခုန်တန်ရက်သွားပါတော့တယ်။မြင်လိုက်ရတဲ့မြင်ကွင်းကသူတို့တွေ့ချင်နေတဲ့မြင်ကွင်းကိုမြင်လိုက်ရတာကြောင့်မဟုတ်ဘဲနဲ့မျက်နှာတစ်ခုလုံးကမီးလောင်ထားသလိုရုပ်ပြက်ဆင်းပြက်အသက်နီးတွေလန်ပြီးတော့ရင်ပတ်ပိုင်းနေရာမှာအသားတွေကလောက်ကောင်နေရရှိသူသွားနေပြီးတော့ကြောက်မှတ်ပဲရပင်ပြင်းနဲ့ရှိနေတဲ့အငြိမင်းသမီးကိုတွေးလိုက်ရတာကြောင့်ပဲဖြစ်ပါတော့တယ်။ဟာတရေမပြင်းပြင်းတရေမကွာတရေမအောင်းနိုင်နဲ့ကြုံမော်တို့နှစ်ယောက်လည်း
်ကြောင်လန့်တကြားနဲ့ပွဲကြည့်နေတဲ့သူတို့လူအုပ်ရှိရာကိုပြေးလာခဲ့ကြတော့တယ်။ထိတ်ကောင်တွေအိုရဖားရနဲ့ဘာပြေးလာကြတာလဲ။မြို့မင်းတို့ဘယ်စရာထွက်သွားလဲ။အားကိုလည်းဘာမှမပြောခဲ့ဘူး။ဟိုဟိုလေဟိုကျွန်တော်တို့အပေါ်သွားတာအဲ့ဒါအဲ့ဒါသေးချောက်ခံလိုက်ရလို့တော်တော်မင်းတို့ကြောင်ငါသိရဲ့လူတစ်ဖက်သားကိုချောက်လန့်နေတာတော်တော့ဟိုအခုကလေမဟုတ်ဘူးထိတ်ကောင်တွေတော်တော့ပွဲကြည့်စရာရှိတာကိုဆက်ကြည့်အေးနောက်တခါဘာမပြောညာမပြောနဲ့ထွက်သွားရင်တော့ငါအချောင်းကိုသိမယ်နော်ကျော်မော်နဲ့အောင်းနိုင်ဦးရဖားရနဲ့ရောက်လာချိန်မှာရွာလူကြီးဦးဆန်ရွှေသားကမပြောမစိုးဘဲနဲ့ထွက်သွားတဲ့သူတို့နှစ်ယောက်ကိုစုပူမန်းမဲလိုက်တယ်နှစ်ယောက်သားလေးသူတို့ကြုံလာရတဲ့အဖြစ်အပျက်ကိုအမှန်တိုင်းပြောလို့မဖြစ်နိုင်ဘူးအငိမ့်မင်းသမီးကိုသွားချောင်းချောင်းကိုလူကြားတဲ့ပြောလို့မဖြစ်နိုင်တာကြောင့်သူတို့ကြုံလာရတဲ့အခြေအနေကိုလည်းပြောပြဖို့ခက်ခဲနေတယ်နှစ်ယောက်သားလေးတကြီးဟိဟောက်ပြီးတော့ညင်ညီလိုက်ကြတယ်အပြင်ဘက်မှာမထိုင်ရဲကြတော့ဘဲနဲ့ကြောမလုံးတာကြောင့်လူအုပ်အတွင်းကိုအစဲဆိုခံတိုးဝေဝင်ရောက်ပြီးတော့လူအုပ်လေးမှာထိုင်နေကြတော့တယ်အငိမ့်မင်းသမီးကနောက်တစ်ကြော့ပြန်ထွက်လာရမှာတော့အငိမ့်မင်းသမီးကိုကြည့်လိုက်ရမှာသူတို့မြင်တွေ့လိုက်ရသလိုကြောက်လန့်စရာရုံမျိုးမဟုတ်တော့ဘဲနဲ့ချစ်စပွဲရုပ်သွင်လေးနဲ့တွေ့လိုက်ရလာကြောင့်သူတို့အမြင်မှားယွင်းလာလားလို့နှစ်ယောက်သားလည်းတွေးနေမိကြတယ်ဒါပေမဲ့သူတို့နှစ်ယောက်အမြင်မမှားကြအောင်လေနှစ်ယောက်လုံးသိနေကြပြန်တယ်အငိမ့်မင်းသမီးလေးကကျော်မောင်နဲ့အောင်နိုင်နှစ်ယောက်ရှိနေရနေရာကိုတခဏလာစူးစမ်းကြည့်နေရမှာတော့နှစ်ယောက်သားလေးကြောက်လန့်စွာနဲ့ခေါင်းငုံချလိုက်တော့တယ်။အငိမ့်မင်းသမီးလေးကတော့သူ့မရဲ့တောင်းဝန်ကိုကြေပွန်စွာဆိုင်းတန်နေတူစီးချက်ကြကြခေါင်းကားချီလက်ဟန်ချက်ညီစွာနဲ့ကပြသုံးတော်ခန်းနေတယ်။အကြီးကျို့တို့ကိုယ်ဝယ်ဆက်လက်ဝင်နေမင်းကလေးတွေလည်းအပေါ်ပါသွားမလို့အဲ့ဒါအပြင်ဘက်ခဏသွားမလို့အေးမင်းကလေးတွေတယောက်တည်းကွဲထွက်မသွားစေနဲ့နော်ကိစ္စပြီးမြင်မြင်ပြန်လာခဲ့ကြရွာကအပြိုကြီးလဲဖြစ်ပြန်အပြိုတင်းလဲဖြစ်တဲ့ဝါနုကတော့တကြီးတံကိုခွင့်တောင်းလာတယ်အဖွာကြီးတက်လက်ပိုင်းအမျိုးသမီးတွေတဦးတမကြီးသွားကြတာမို့တကြီးဆန်ရွှေသားကခွင့်ပြုလိုက်ပြီးတော့ရွာလူပြိုကောင်းဆောင်ဇော်မင်းနဲ့ကာလသား၃လျောက်ကိုအပေါ်ဖြစ်နေထည့်ပေးလိုက်တယ်အောင်နိုင်ကြုံမလို့၂ယောက်ကတော့သူတို့ကိုခေါ်ရမှာအကြောက်ကန်ညင်းဆိုရင်နဲ့လူအုပ်လဲမှာကြီးကန်တောင်းမဘေးဘီကိုမလုံမလဲမျက်လုံးနေနဲ့လိုက်ကြည့်နေကြတယ်နေလေခင်းဆိုရင်အလွန်အရေးအဝါသားကောင်းတဲ့ညောင်မေကြီးတပင်အောင်မှာကုန်းရဆိုင်ငယ်လေးတစ်ဆိုင်ကစင်ပြီးကွက်လေးမိတ်တုံမိတ်တုံနဲ့ရှိနေတယ်။အဲ့ဒီကုန်းရဆိုင်မှာတော့အသက်၁၈နှစ်အရွယ်တနခါပကွက်ကြားလေးနဲ့ကောင်းမလေးတစ်ယောက်ကရောင်းနေတယ်။ကောင်းမလေးကအသားညိုစိမ့်စိမ့်နဲ့ချစ်စပွဲမျက်နှာပိုင်ရှင်လေးလည်းဖြစ်တယ်။ကုန်းရဆိုင်လေးကပွဲစည်းတဲ့နဲ့ခလန်းလန်းမှရှိနေပြီးတော့ဝဲသူမရှိ၆ခတ်တိတ်ဆိတ်နေတယ်။ညောင်မေသားရွာသားတွေကလည်းကုန်းရဆိုင်လေးကိုရောက်လာကြရမှာတော့ကိုရဆိုင်ကချက်ချင်းပဲစီကားသွားပါတော့တယ်။မိမတွေကညောင်ပင်ရဲ့နောက်ဘေးခက်လန်းလန်းမှအပေါ်ပါသွားနေချိန်ကာလာသားတွေကကိုမှသူအမှဆက်လက်ဝဲသူအဝင်းနေရှိနေကြတယ်။အပြိုလူပြိုတဘာဝမင်းကလေးကိုစားနှောင်စကားဆိုပြီးတော့ရှိနေကြတာပေါ့။အပြိုကြီးတွေမိမကြီးတွေကတော့ကိုစားတာကြောင့်ကောင်းမလေးမှကိုကိုလက်မလေးအောင်ရှားနေရတယ်။အားလုံးပြီးလို့အပေါ်ပါသွားတဲ့လူစုပြန်ရောက်လာချိန်မှလူစုံမစုံစစ်ပြီးတော့တကြီးဆန့်ရှိတာလေးတက်ပြင်းချနိုင်တော့ရေဟာကိုကဘလို့ကိုင်းလဲထွီဘာရတာကြီးမှလည်းမသိဘူးဟာတိရွက်ကိုဝါးနေရလို့ပဲအနံ့ကလည်းစိုးလိုက်တာကွာဟိုဆက်လက်ကလည်းတိရွက်ချက်ကိုမီးရှို့တောက်နေရသလိုပဲကိုင်းရကိုင်းရတာမရှိဘဲနဲ့တိရွက်ကိုဝါးနေတယ်လို့ပြစ်နေတဲ့ပြင်ဆက်လက်ကလည်းဖက်ညော်နဲ့ထွက်ပြီးတော့ဆင်းလေးရတာတစမ်းမှမထွက်တာကြောင့်အားလုံးနဲ့တယောက်တစ်ပါအုံရင်းနဲ့ရှိနေတော့တယ်အဲ့ဒီချိန်မှပဲပင်ရနေလွင်လာမှမသိတဲ့မိကိုငွေတွေကပွဲကင်းတဲ့ကိုပြန်လွင်ဝင်ရောက်လာပြီးတော့အားလုံးကိုလွှမ်းခြုံသွားပါတော့တယ်။ညောင်မေသားရွာသားတွေကမိကိုငွေတွေကိုရှူချိုက်မိကြစင်မှာကောင်းတစ်ခုလုံးမူးနောက်ရေးဝေးလာတော့တယ်။ပွဲကြည့်စင်ပေါ်လှမ်းကြည့်လိုက်ရမှာတော့စင်ပေါ်မှာကြောက်လန့်ပွဲရရုပ်သွင်တဲ့တရေမတကောင်ကပြဖျော်ပြေးနေတာကိုတွေ့ရတယ်။ဆိုင်ဝိုင်းအတွင်းမှာရှိတဲ့တီးမှုန်နေတဲ့လူတွေကလည်းကြောက်မက်ပွဲရမကောင်းစွာရုပ်သွင်နေနဲ့ရှိနေကြတယ်။ပွဲကြည့်နေတဲ့ပွဲကင်းတွေကလူတွေကိုလွှမ်းကြည့်လိုက်ရမှလဲအဲ့လူတွေကလည်းမကောင်းဆိုးဝါးတွေဖြစ်နေကြတာကိုတွေ့မြင်လိုက်ကြရတော့တယ်အားလုံးလည်းအော်ဟင်းရပြေးလွှားရစိတ်ကူးနေကြပေမဲ့လေအော်တန်ကထွက်မလာသလိုလူကလည်းနေရာကတလက်မပင်ခွာမရပဲရှိနေရင်နဲ့နောက်ဆုံးအိမ်မောချသွားကြပါတော့တယ်ပွဲပြီးပြီဟေးညောင်မင်းသားရွာသားတွေအိမ်မောမချမီအချိန်မှာနောက်ဆုံးကြားလိုက်ရတဲ့လူတစုရဲ့တပြိုင်နက်တည်းအော်ပြောလိုက်တဲ့စကားသံပင်ဖြစ်ပါတော့တယ်။ပူပြင်းတဲ့နေအောင်ကတကြီးဆန်ရွှေသားရဲ့မျက်နှာကိုထိုးချလာချိန်မှာတကြီးဆန်ရွှေသားလေးအဲ့ရကနေစက်ကနေလက်နိုးလာတယ်။
သူ့ရဲ့ဘေးပတ်လည်ကိုဝှေ့ကြည့်လိုက်ရမှာတော့အတုံအယုံအိပ်ပျော်နေသူတွေကိုတွေ့လိုက်ရတယ်။ဘာဖြစ်လို့ဖြစ်သွားမှမသိဘဲနဲ့ညာရော့တရဲ့အိပ်ပျော်သွားရမှာမနက်နေမွန်းတဲ့ချိန်ရောက်မှနိုးလာခြင်းပင်ဖြစ်တော့တယ်။ဆက်စင်ကိုတတိယလို့လှမ်းကြည့်ရမှာတော့ဆက်စင်နေရာမှာစင်ကိုမတွေ့ရဘဲနဲ့ချုံရွယ်တွေပုံအုံနေတယ်။သူတို့လူစုအိပ်နေတဲ့နေရာကလည်းညီစာပုံအဟောင်းတချို့နဲ့ထိုးထိုးထောင်ထောင်မှတ်တိုင်တချို့ကိုတွေ့လိုက်ရတာကြောင့်ကောင်းတပန်းကြီးသွားပြီးတော့သူ့ရွာသားတွေကိုလိုက်နိုးလိုက်တယ်။အိမ်မုံဆုံးကနိုးလာတဲ့ရွာသားတွေကဘေးပတ်လည်ကိုတိချာကြည့်ပြီးတော့ရုတ်တရက်လန့်ပြန့်အော်ဟစ်တန်နေစူညံကုန်ကြတော့တယ်။ညာဆက်စင်နေရဘယ်ရောက်ကုန်တာလဲ။တင်းကြိုက်ကုန်တဲ့ဟိုငါတို့ကဘလို့ရောက်လာလဲ။ဆက်စင်တွေရောလူတွေရောတခုမှမတွေ့တော့။ဒါဆိုညာငါတို့ကြည့်ခဲ့ရတဲ့ပွဲဟာတရေချောက်တာပေါ့။အောင်မလေးဖေယားဖေယားငါတို့တရေတွေကားတဲ့ပွဲကိုရောက်လာခဲ့တာပါလား။ဟာဒီကွင်းရဆောင်လာကြည့်ပါကျုပ်တို့တောက်တဲ့ဆက်လက်တွေစားတဲ့ကွင်းတွေဟာအလိုလေးတရေရောက်တဲ့ဆက်လက်တွေတောက်ကွင်းရတွေစားတဲ့အခုပြန်တွေးရင်ကြောက်စရာတော့မှကောင်းနေသေးတယ်ကဲကဲကဲဒီမှာနေဖို့မသင့်တော့ဘူးအလုံးမော်တော်ဘုတ်စီကိုအမြန်ပြေးကြရရွာသားတွေမှလည်းအခုကြုံရတဲ့အခြေအနေကိုအကြောင်းမလွန်ကြပေမဲ့လည်းညကဖြစ်ကိုပြန်တွေးပြီးတော့စက်တီးမွေးညင်ထလျက်ရှိနေတော့တယ်ကုန်းဝယ်စားမိတဲ့ရွာသားတွေကညောင်မင်းကြီးရဲ့အောက်ကိုသွားကြည့်ရမှာတော့ကြောက်တုံးကြီးတုံးပေါ်မှာညောင်ရွက်ကိုညောင်စည်းတွေတုပ်ပြီးတော့ညောင်သီးကြောက်တွေထည့်ထားတဲ့ကုန်းရည်ကိုတွေးလိုက်ရတယ်။တည်ရွက်ချောက်ကိုဖက်နဲ့လိထားတဲ့ဆက်လက်တွေကလည်းအစီအီတွေးလိုက်ကြတော့ညာတော်ကသူတို့စားတဲ့ကုန်းဆက်လက်တွေကအခုတွေ့နေရတဲ့အရာတွေဖြစ်ကြအောင်သိလိုက်ရတယ်။ရွာလူကြီးဦးဆန်ရွှေသားကတော့ရွာသားတွေကိုခေါ်ပြီးတော့မော်တော်ပုတ်ရှိရာကိုပြန်လာခဲ့ကြတော့တယ်။ညောင်မင်းသားရွာသားတွေကသူတို့ကြုံရတဲ့အကြောင်းအရာတွေကိုအမျိုးမျိုးဝေဖန်သုံးသပ်ပြောဆိုနေကြတယ်။ကျော်မော်နဲ့အောင်နိုင်တို့နှစ်ယောက်ကလည်းအခုချိန်ရောက်မှသူတို့ကြုံရတဲ့အခြေအနေကိုပြောပြနေကြတော့တယ်။ဟေ့ကောင်လေးဒါပါအောင်ကွာ။ဟုတ်ကဲ့ဦးလေးဘာကိစ္စရှိလို့လဲ။မော်တော်ဘုတ်စိုက်ကဲထားရနေရာကိုချောင်းပေတိုင်းလျှောက်လာကြစင်မှာတန်ငါလေးတစီဖြက်သွားတာကြောင့်ဦးဆန်ရွှေသားလှမ်းခေါ်လိုက်ရမှာတော့ငါးရှာထွက်လာဟန်တူရဲ့လှေသမားကညောင်မေတာလူအုပ်ကြီးကိုစူးစမ်းဟန်နဲ့လှေကိုကန်းကပ်ပေးလာတယ်။ဦးဆန်ရွှေသားကလည်းသူ့လူတီတွေကိုလှေသမားကိုမေးမြန်းဖို့စကားဆလိုက်ရမှာတော့ကျွာသားတွေကငြိမ်သက်တိတ်ဆိတ်စွာနဲ့နားဆင်နေကြတယ်။ဟုတ်ဒီနားမှာလေကျွာတွေဘာတွေရှိလား။ဟုတ်ဟိုးနေရာလောက်လေးမှာလေကွာ။ဟာဒီနားမှာဘာရွာမှမရှိဘူး။ဟုတ်ကျွန်တော်တောင်မှဟိုးတစ်ဖက်ကလာတာဗျ။နေကင်းမို့သာဒီနားကပြည့်ရဲတာ။ညနေစောင်းလာရင်ဒီနားကမဖြက်ရဲဘူးဗျ။ဦးလေးတို့ကဒီနားကိုဘာလာလို့ကြတယ်။ဦးလေးတို့ကရာတန်းရှိကိုပွဲသွားကြည့်ရင်မော်တော်ပြက်လို့ဒီနားကိုရောက်နေကြတာ။ဟုတ်ဒါနဲ့ဒီနားကဘာဖြစ်လို့လဲပြောစမ်းမ။အာဒီနားကတအားချောင်းနဲ့ကျန်းတာဦးလေးရ။ချောင်းဆိုရင်အရင်ကဒီကန်းနှစ်ပေးမှဦးလေးလှမ်းပြတဲ့နေရာလောက်မှရွာတရွာရှိခဲ့ဘူးတဲ့။ကာလဝန်ယောဂါတွေဖြစ်တော့လူသေးပြောက်များပြီးတော့ရွာပြက်သွားတာ။ကျန်တဲ့သူတွေကတော့တခြားရွာတွေကိုပြောင်းကုန်တာပေါ့အဲ့ဒီမှာစချောက်တော့တာပဲညာရဲ့ညတာဒီနေရာနဲ့လှေဖြတ်သွားရင်တီကြုံလိုက်စည်းတာမျိုးတွေရှိလာတယ်အဲတချို့တွေကတော့အပန်လောက်ပဲကြားရပြီးတော့လူတွေမကြွရဘူးတချို့ကတော့လေကြောက်လန့်စရာရုပ်တွေတွေးကြတာပဲဟိုအဲ့လောက်ချောက်တဲ့နေရာမှာအိုဆိုးသွားတဲ့နောက်ဖြစ်ပြက်တခုရှိသေးတယ်ဟေးဘလို့လဲဗျပြောစမ်းမဩဒီနားကဖြတ်သွားတဲ့ပွဲကမယ်ဇက်လေးတစ်စီးကိုညာဘက်ကြီးရေတွေကငုတ်ကိုစောင်းပြီးတော့မော်တော်မှောက်တာညာဆိုတော့ခေါင်းဆောင်မင်းသမီးလူရှင်တော်တချို့နဲ့ဇက်ဖွဲ့ဝင်တချို့တည်သွားကြတယ်တည်သွားတဲ့ဇက်သမားတွေကိုကာလဝန်ယောကနဲ့တည်သွားတဲ့ရွာသားတွေမြုပ်တဲ့တင်းချိုင်းမှာပဲမြုပ်လိုက်တာနောက်ပိုင်းကျတော့ဒီနားမှာဖြတ်သွားတဲ့သူတွေကပွဲကားတဲ့တန်တွေကြားရတယ်တဲ့အကြောင်းမသိတဲ့သူတွေကတော့တက်ကြည့်ကြတာဇက်ပွဲကနေတာတွေးကြတာပဲအဲ့လိုမျိုးခဏခဏချောင်းလန့်ခံတော့ဒီနားမှာဘသူမှညာပိုင်းမဖြတ်ရဲကြဘူးမော်တော်ဘုတ်တွေကလေဒီနားကနေပြက်ရင်အကြောင်းတမျိုးမျိုးဖြစ်ပြီးတော့ဆက်ကပြင်မရပဲနဲ့ပြက်ကြရလေခဏခဏပဲဦးလေးရေတေသမားကောင်းလေးကဦးဆန်ရွှေသားရဲ့အမေကိုအပြေဆုံးဖြေပေးပြီးတော့လှေကိုလှော့ခတ်ပြီးတော့တွက်ခွာသွားတော့တယ်ဦးဆန်ရွှေသားနဲ့ညောင်မင်းသားရွာသားတွေမှလည်းအချီနေကိုအခုမှအကြောင်းဆုံးနားလေသဘောပေါက်လိုက်ကြတော့တယ်မော်တော်ဘုတ်အနီကိုရောက်တဲ့အခါမှာတော့မော်တော်ဘုတ်ကဦးဆန်ရွှေသားတို့ကိုတွက်ခွာသွားပြီးတော့သိမကြမီချိန်မှာဆက်နိုးကြောင်းမော်တော်ဘုတ်ပိုင်ရှင်အောင်ငွေကပြောပြလာတယ်။ဦးဆန်ရွှေသားလည်းရွာသားတွေကိုမိကွန်းတစ်ခုမေးမြန်းလိုက်တယ်။ကဲပွဲကြည့်ဖို့ရွာတန်းရှိကိုဆက်သွားမလား။ပွဲမကြည့်ဘဲနဲ့ရွာပြန်ကြမလား။အဲ့ဒီမိကွန်းရဲ့အဖြစ်ကို
ချွာသားတွေကတညီတညွတ်တဲ့ပြန်ဖြေလာကြတဲ့အဖြေကတော့မော်တော်ပုံလေးမှာရေတက်မှညောင်မေတာရွာကိုပြန်လဲမောင်းနေပါတော့တယ်။မော်တော်သမားအောင်ငွေနဲ့သူ့ရဲ့အကူကောင်းလေးကအစာပထမဘာမှနားမလဲပဲနဲ့ပွဲမကြည့်ပဲနဲ့ပြန်လဲခိုင်းနေတဲ့တကြီးကိုပွဲမကြည့်ရသေးတာကြောင့်စိတ်ဆိုးနေကြသေးတယ်။တရေကားတဲ့ဇက်ပွဲကိုချိန်မိလာသူရွာသူရွာသားတွေကသူတို့ကြုံလာရတဲ့ကြောင်လန့်ပွဲအကြောင်းအရာကိုတယောက်တစ်ပေါက်ပြန်ပြောကြရမှာသူတို့လည်းအများနည်းတူပွဲကြည့်ခြင်းစိတ်တွေပျောက်ကုန်နေ။မော်တော်ပုံမှာပွဲမကြည့်ဖြစ်ပဲနဲ့ကြံနေခဲ့တာကိုပင်ကြည့်ပြီးတော့ဝမ်းသာနေကြတော့တယ်မော်တော်ပုံလေးကစက်တန်တပုတ်ပုတ်နဲ့တရေပြတဲ့မျက်လက်ပွဲတရေကတဲ့ဇက်ပွဲကိုတညာကြည်လာတဲ့ရွာသားတွေကိုတင်ဆောင်ပြီးတော့ညောင်မေတာရွာကိုတရွေ့ရွေ့သွားနေပါတော့တယ်ပရိသတ်များရှင့် Midnight Horror ဆိုတဲ့ channel လေးကနေပြီးတော့တရေတွေကတဲ့ဇက်ပွဲဆိုတဲ့ပရလောကဇလန်းကောင်းလေးကိုနားဆင်ကြရတာဖြစ်ပါတယ်နောက်ရက်ဒီမှာလဲကျမတို့ရဲ့ channel လေးကနေပြီးတော့ပရလောကဇလန်းကောင်းလေးကိုတင်ဆက်ပေးသွားမှာမို့ပရိသတ်ကြီးကကျမတို့ရဲ့ channel လေးကို subscribe လေးတာလုပ်ခဲ့ပေးဖို့မမေ့ကြပါနဲ့ဦးနော်ပြီးရင်တော့ဘေးက notification လေးကိုလည်းနှိပ်ခဲ့ပေးပါအောင်ရှင့်